2023ခုနှစ်ဇန်နဝါရီကနေနိုဝင်ဘာ24ရက်အထိ WBS ရေမတော်တဆမှု87ခုရှိပြီး29ဦးသေဆုံးကာလူဦးရေ130ထရန်ရဆွေးခဲ့ကြတဲ့အကြောင်းတိုင်းဒေတာကြီးပုဂ္ဂလိကတေယူပို့ဆောင်ရေးကြီးကြပ်မှုကော်မတီ WHTC ထံကသိရပါဗါရီမှာရေမတော်တဆမှု9ခုလူသေမှု0ခုနဲ့ဒဏ်ရာရရှိမှု7ခု၊ဖေဖော်ဝါရီမှာရေမတော်တဆမှု8ခုလူသေမှု0ခုဒဏ်ရာရမှု11ခု၊မတ်လမှာရေမတော်တဆမှု6ခုလူသေဆုံးမှု0ခုဒဏ်ရာရရှိမှု9ခု ဧပြီမှာရှင်မတော်တဆမှု6မှုလူသိမှုနှမှုဒဏ်ရာရရှိမှု16မှုမေမှာရှင်မတော်တဆမှု7မှုလူသိမှု8မှုဒဏ်ရာရရှိမှု73မှုဇွန်မှာရှင်မတော်တဆမှု9မှုလူသိမှုတမှုဒဏ်ရာရရှိမှု9မှုဇူလိုင်မှာရှင်မတော်တဆမှု3မှုလူသိမှုတမှုဒဏ်ရာရရှိမှုမရှိဩဂုတ်မှာရှင်မတော်တဆမှု6မှုလူသိမှု9မှုဒဏ်ရာရရှိမှု18မှုစက်တဘာမှာရှင်မတော်တဆမှု8မှုလူသိမှု3မှုဒဏ်ရာရမှု9မှုအောက်တိုဘာ မရင်မတော်တဆမှုဆဲမှုလူသိမှုတုံးမှုထရန်ရရှိမှုဆက်ရှိမှုနိုဝင်ဘာ၁ရက်ကနေ၂၄ရက်အထိရင်မတော်တဆမှုဆက်တမို့လူသိမှုနှမှုထရန်ရမှုဆဲမှုဖြစ်ပွားခဲ့တယ်လို့သိရပါရယ် YBS ရင်းတွေဟာခီးသည်ရရှိစီရေခောက်ရီတိုးရေဝင်ခွေတိုးပွားရေးအဲ့တော့အလေးပေးဆောင်ရွက်နေတာကြောင့်ရေတစည်းနဲ့တစည်းအပိုင်းမောင်းနှင်တာရေတစည်းနဲ့တစည်းအချိန်ပြင်းစွာမောင်းနှင်ကြောတက်တာတစည်းနဲ့တစည်းကြောတက်တာတွေကြောင့်ရင်ကြောပိတ်ဆို့မှုဖြစ်ပေါ်တာဒီလိုကြောတက်တဲ့အတွက် ကျင်းထန်နဲ့ရင်းတိုင်းမှုတွေဖြစ်ပေါ်ပြီးတည်ဆုံးတရားရရှိမှုတွေဖြစ်ပေါ်နေတာ။မီးပွတ်တွေမှာရေချောသုံးခုဇလုံးမှာ WBS ရင်းတွေအပြိုင်အဆိုင်ယက်တဲ့ဓာရီအပြင်ရန်ဒီရဲ့ကင်းရှင်းရေးအတွက်စားမက်ထားတဲ့စီကန်းတွေအပေါ်လိုင်းတော်မှုမရှိဖောက်ဖြတ်တာတွေပြုလုပ်ကြကြောင်း Wire DC တာဝန်ရှိသူတွေကပြောပါတယ်။ Wire DC လမ်းအောက်မှာ WBS ရင်းလမ်းကုမ္ပဏီအခု၂0ရင်းလမ်းမော်ဒယ်36လိုင်းရင်းအစီးရေ3500ခန်းရှိပြီး Wire DC ရဲ့ရိမတ်ချက်စောင့်ဖို့ဖြစ်တဲ့ Safe Public Transportation to All အတွက် ပေကင်းလုံကြုံပြီးဝင်းဆောင်မှုကောင်းတဲ့အများပြည်သူသယ်ယူပို့ဆောင်ရေးစနစ်ဖြစ်ထွန်းလာစေဖို့တာဝန်ရှိတဲ့ YRT စရင်းနှိုင်းကုမ္ပဏီတွေရင်းမောင်းတွေအနက်အကြီးဆုံးနှစ်အဖြစ်တဲ့ရင်းမောင်းတွေမှာအထူးတာဝန်ရှိကြောင်းရင်းမောင်းတအုပ်ကိုနေ့စဉ်ခရီးသည်400ကနေ450အထိတာဝန်ယူပို့ဆောင်ပေးနေရတာကြောင့်ရင်းမောင်းတွေအနေနဲ့ခရီးသည်တွေကိုကြယူတဆိုင်မောင်းနှင်ပို့ဆောင်ပေးကြဖို့တာဝန်ရှိရလို့ YRT တာဝန်ရှိသူတွေကပြောပါတယ်